င်္ဂလာပါရှင်။လိုက်စာ TV ရဲ့မြန်မာဘာသာဖြင့်တင်ဆက်မှုအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ညမှာတော့လာဟူဆဲစစ်ကောင်စီလက်အောက်ခံပြည်သူစစ်စခန်းကို KIA တိုက်ခိုက်သိမ်းပိုက်ထားတဲ့တဲ့နဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ဗမော်မြို့ကနေအိမ်တွေပျက်စီးဆုံးရှုံးနေတဲ့တဲ့တွေကိုတင်ဆက်တော့ပါမယ်။ကျွန်မကတင်ဆက်သူရှဲမုံပါ။ပူတာအိုခရိုင်ခေါင်လောင်ဖူးမြို့အနီးကစစ်ကောင်စီလက်အောက်ခံပြည်သူစစ်အဖွဲ့တပ်ဆွဲထားတဲ့လာဟူဆဲကာကင်းစခန်းကိုဒီဇင်ဘာလ15ရက်နေ့ည4နာရီခွဲအချိန်မှာ KIA ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်ထားပါတယ်။စစ်ကောင်စီနဲ့ပြည်သူစစ်တပ်သားအချို့တပ်ဆုတ်ခွာထွက်ပြေးသွားတယ်လို့သိရပါတယ်။တိုက်ပွဲဖြစ်စဉ်အပြည့်အစုံကိုတော့စုံစမ်းနေစေပါ။ KIA နဲ့ပူးပေါင်းတပ်တွေဆွမ်ပရာဘုံမြို့ကိုသိမ်းပြီးတဲ့နောက်ပိုင်းပူတာအိုနဲ့ခေါင်လောင်ဖူးဘက်ကိုစစ်ကောင်စီဘက်ကစစ်အင်အားတိုးချဲ့တာတွေကျေးရွာတွေမှာပါနေရာယူတပ်ဆွဲထားတာတွေလှုပ်ဆောင်လျက်ရှိတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဗမော်မြို့အတွင်းစစ်ကောင်စီကနေ့တိုင်းဆိုသလိုလေကြောင်းတိုက်ခိုက်မှုတွေချိန်တိုးမြင့်လှုပ်ဆောင်နေတာကြောင့်မြို့အတွင်းနေအိမ်တော်တော်များများမိလောင်ပျက်စီးနေတယ်လို့စုံစမ်းသိရှိရပါတယ်။တိုက်ပွဲပြင်းထန်လျက်ရှိပြီးပြည်သူထိခိုက်ဒေဆုံးမှုတွေလည်းရှိနေတယ်လို့စုံစမ်းသိရှိရပါတယ်။ဖုန်းအင်တာနက်လိုင်းတွေပိတ်ချခံထားရတာကြောင့်ရှေ့တန်းတိုက်ပွဲအခြေအနေပြည့်စုံကိုစုံစမ်းနေစေပါ။မြို့တွင်းတိုက်ပွဲဆက်လက်ပြင်းထန်နေပြီးမြို့ခံပြည်သူတွေဟာထွက်ပြေးတိမ်းရှောင်တာ10ရက်ကျော်ရှိပြီဖြစ်ပါတယ်။ရေရှည်ထွက်ပြေးတိမ်းရှောင်ရမှာကိုစိုးရိမ်နေကြတယ်လို့စစ်ရှောင်ဒေသခံတွေစီကနေသိရပါတယ်။လက်ရှိချိန်မှာတော့ဗမော်မြို့ကပြည်သူတွေဟာလုံခြုံတဲ့နေရာတွေတခြားမြို့တွေကဆွေမျိုးအိမ်တွေနဲ့တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေကြရပြီးအများစုကကိုလွတ်ထွက်ပြေးလာတာကြောင့်ရေရှည်အတွက်စားဝတ်နေရေးနဲ့နေစရာအခက်အခဲတွေရှိနေပါတယ်။တိုက်ပွဲစတင်ဖြစ်တဲ့ဒီဇင်ဘာလ4ရက်နေ့ကနေစပြီးဗမော်ဒေသခံတွေဟာဘေးလွတ်ရာကိုတိမ်းရှောင်နေကြရပါတယ်။တချို့ပြည်သူတွေဟာမြို့တွင်းမှာပိတ်မိနေကြဆဲဖြစ်တယ်လို့လည်းသိရပါတယ်။တိုက်ပွဲကြောင့်တိမ်းရှောင်နေကြတဲ့ပြည်သူတွေရဲ့နေအိမ်တွေကနေခြံထားခဲ့တဲ့ပစ္စည်းတွေဖောက်ယူခိုးထွင်းခံရမှုတွေရှိနေတယ်လို့လည်းသိရပါတယ်။လိုက်စာ TV ကိုကြည့်ရှုနားဆင်ခဲ့ကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှဖျားရှင်လန်းချမ်းမြေ့ကြပါစေရှင်။ကျေးဇူးတင်ပါတယ်။